chia mango ba ne su ga maung li ma cho ye pa pe we chui kan jin ma ye su lu da du za lan li di ma de so na nai ngan ja kho du ye ma lai won ba ma chin na lu ni nai da ma ho ya ba yin ma le we da na ye tin ja swa mi lai san no ma mya ma li ba မြမပြည်လေးမှာဆွေးနေမယ်ကွာဒါဟာလေးမင်းတို့စေတနာပါလီရင်ကြီးပန်ကလေးပြီးသွားတော့ကွာပြန်ကန်နီးရီလေးလေးနန်းစံမဆုံနေသောဝေဒနာတွေမြဝန်းတဲ့မှာမိလိုက်ဆန်းတော့မောင်ဟာမြမမကျန်လို့နေနိုင်တာမဟုတ်ရပါ